Hello အားလုံးပဲမင်္ဂလာပါရှင်ကဲခုတစ်ခါကတော့ပိုလိုရှက်ကလေးတွေလာပါမယ်ဒါလေးဆိုရင်စစ်စေးအောင်ညစ်စေးအောင်လည်းခေါ်တာပေါ့နော်ဒါလေးဆိုခရမ်းလေးဒီရောင်လေးနဲ့နော်ရမ်းလာပါတယ်ကောင်းလေးဆိုစင်းလေးစိုက်ကလေးတွေနဲ့ဒီပေါ့နော်ပိုလိုတင်းတဲ့စိုက်ကလေးတွေလာမှာယူလို့ရပါတယ်ရှင်ပုံစံလေးတွေပြပြီးတော့ဗောနော်ကိုလိုချင်တဲ့ site ပုံစံလေးတွေလာမှာယူလို့ရပါတယ်ရှင် site ကလေးတွေကတော့အစုံပဲပေါ့နော် XL ပါမယ် left side ပါမယ် medium ပါမယ် site ကလေးတွေကတော့အစုံရှိပါတယ်ရှင်ဟောလေးတွေဆိုတော့ဒါလေးတွေ press လေးတွေကောင်းလေးတွေဆိုရင်သူကဟိုးစားလောက်ပဲရှိမယ်ပခုံးက18 19ပေါ့နော်အဲ့လိုဝင်းတင်လောက်သွားမယ်အရှည်ကြလို့ရှိရင်24သွားတယ်ပေါ့နော်ကောင်းလေးဆိုအရင်အေးနေမှာပဲအခုချိန်ဝင်လို့ရှိရင်ယောက်ျားလေးလူကြီးလူငယ်ကုံဝင်းလို့ဆင်ပြပါတယ်ရှင်ယောက်ျားလေးတွေနဲ့လည်းအရင်ဆင်ပြပါတယ်ဒီကောင်းလေးဆိုရင် HM တစ်စိတ်ကလေးပါရှင်နောက်ထပ်လည်းလာပါဦးမယ်ရှင်နောက်ထပ်ဆိုရင်သူကအမဲကလေးတွေဒါလေးရအောင်ပေါ့နော်ဒါလေးကတော့နောက်ထပ်အမဲလေးပေါ့နော်သူကလည်းပိုလိုတစ်စိတ်ကလေးပါပဲရှင်အမဲလေးရမယ်ဒါနေအောင်လေးတည်းမဟုတ်လို့အမဲကတိတ်ဖုံးစားမှာဖြစ်တာပေါ့နော်ဒီကောင်လေးဆို Uniqlo လေးပေါ့နော် Uniqlo ကိုခဏလိုပဲစစ်စိမ်းအောင်လေးဒီကောင်လေးတွေဆိုလည်းပိုလိုလေးပါပဲညမ်းလေးတွေရမှာနော်အမဲလေးတွေဒီလေးနဲ့အမဲလေးတွေနဲ့ကုတ်ထားတာအရင်မှာပါတယ်နော်ကောင်းလေးဆိုရင်လက်ပြလေးလက်ပြလေးပါရှင်ဒီကတော့လူကြီးတွေတဲ့တော့ရန်ကြီးဝါတဲ့လူတော့ဆိုတော့အဆင်ပြေပါတယ်နော်သူက medium size ကလေးဖြစ်နေလို့ပါဒါလည်းဆိုရှင်ဒါလေးတော့ညီညီကောင်းလေးရမှာပါသူကတော့ size နည်းနည်းကြီးတယ်ပေါ့နော် size ဟိုစား80တမလောက်ဝင်လို့ရှင်နော်ရမ်းလှပါတယ်ဒီကောင်လေးဆိုရင်အစိမ်းလေးနဲ့အဖြူလေးနဲ့ပေါက်ထားတာလူကြီးလူငယ်ကြကုံဝတ်လို့အဆင်ပြေပါတယ်ရှင်တချို့ကောင်လေးတွေလည်းဝတ်လို့အဆင်ပြေပါတယ်ဒီကွာဒီဇိုင်းလေးတွေဝတ်ချင်တဲ့သူတို့ဆိုလည်းအဆင်ပြေမယ်နော်ဒီကောင်လေးကတော့ကာလာလေးက360ကလေးဆရာလေး Hello bye bye I'll see you မာယူအပိနိုင်ပါတယ်ရှင်